sung la ba le da yu ma ya yu ma le te ya a le chan dan le taung pya pi lo chi taung la taung pe chat pi lo na si wo bo ai si wo pe ko chai tha le na na ya taung la ba taung pya ta da na ya ba ko kaung mu ta net net pi twa la chi le in ga ri yo pya da taung pya in ga ri ba wo pyat ba a lo re wo pya pi lo wo ba da de wo thu the tha yi da คนไหนก็เล่าซะวนล่ะยะชิมาญาเอ็ดเดียวคนไหนก็เล่าจะรอชิมาโหซะวนเนาะลาพี่เนี่ยนี่วนล่ะลาพี่เนี่ยนี่ตะลีนดอกมันจุ่นละอย่างปุ้งนี่นี่แล้วไม่จุ่นละอย่างตะนัดติดซะวนเลยละเนี่ยชิจะจิวนไล่เลยซื้อเอาซื้อเอาก็มีจุ่นเลยซะจุ่นไปได้นอกมาไอ้ตัวตูมะซุมะตะมะซ้อหมอเนาะมะอุมะเลยนี่ดิมาแต่จอหลุยโหตะเนียสิมาตะนัดเนี่ยจิตตัดตัวเลย ตัวจ๋าเนาะตะนัดเนี่ยจิตตัวล่ะเนี่ยชื่อเสร็จจอกูอยู่เลยขอตั้วพี่แล้วมาแล้วนี่เสร็จแล้วนี่เสร็จท่าแล้วเนี่ยเอ๊ะตะกะน้องเตยอกจ๋าตัวเอ๊ะบีมาโหทะเมเสร็จซานี่จ๋าล่ะจองเนี่ยทะเมเสร็จซานาโหสินเซ้ยเนี่ยสินเซ้ยอกูตั้วคู่ล่ะมะคู่มาได้ปัวหรือไรเนาะโหว่าอ้าโหลโกเสร็จแต่ขยันนี่เสร็จแต่ขยันอ๋อว่าสุบิตั้วคู่ล่ะโกแต่อ๋อเนี่ยไอ้โกแต่อ๋อมาแล้วตู้มาเล็ดๆนี่มาตะตู้ๆนี่
်ခေါင်းဖြတ်ခေါင်းဖြတ်ပြီးတော့မှသူကခြေထောက်ကတောက်တယ်ရောအကုန်လုံးဖြတ်မီးတွေရှို့ထားခဲ့ပါတယ်ကျန်တဲ့တယောက်ကိုလည်းအဲ့လိုပဲခေါင်းဖြတ်ပြီးတော့ခြေထောက်ကတောက်တယ်ဖြတ်ပြီးတော့ဟွာလေးပေါ်တော့နာစီဘုံပေါ်အိစီဘုံပေါ်ဆိုင်ထားခဲ့တာအားကိုဆုံးသွားပါတယ်တအားညုံမှတရားညုံမှလည်းတရားအားနဲ့ကြမ်းတမ်းတယ်ငါရ၃ယောက်ပါခေါင်းဖြတ်တာ၂ယောက်ပါကခေါင်းကိုတစ်နှစ်နဲ့ပြစ်သွားတာဒီနေ့အင်္ဂါတွေရောပြစ်တာကျောင်းသားအင်္ဂါတွေပါကိုဖြတ်တာအဲ့လိုတွေကိုဖြတ်ပြီးတော့ဟိုပါဇက်တွေတွေကိုထုတ်နေတာရေးတာနဲ့နဲ့ပြစ်လိုက်တဲ့လူကဥရာစိန်နဲ့အသက်50ကျော်ဟိုနောက်ဘက်ကကျတော့ဝါးတော့ဥသေးလူကလည်းအဲ့လိုပဲ50ကျော်အဲဥတင်လိုက်ကကျတော့70နှစ်လောက်အပေရိုးနဲ့မသိမရေးအဲ့ဒီဥတက်အောင်ကတော့50နှစ်လောက်တော့တိသူကကျတော့ရုပ်ရည်ကမပွဲသေးတော့ဟိုကုန်းပြောင်းမှုလို့သူတို့သူမတွေကယူဆတာအိမ်မတွေ့လို့လေရွာထဲလည်းမတွေ့လို့ဘေးလည်းမတွေ့လို့ကိုကြောင်မှုတဲ့အသက်55နှစ်လောက်ကတော့ရှိတယ်အဲကျောင်းမင်းကလည်းတော့သူ့မှာအဝိစားလေးလည်းအပေါင်းထုတ်ထားတယ်မျက်နှာလေးမှာလည်းဓာတ်ရည်နဲ့လည်းမှုန့်ထားတယ်အဲ့ဒီအင်္ဂါအစိမ့်ပိုင်းကိုဖြတ်ထားတဲ့လူကတယောက်ခြေထောက်နဲ့တောက်တင်မှာဖြတ်ထားတာ3ယောက်သလုံးပဲအားယုံမှလာပဲတအားကုန်နေရက်ဆက်တာအဲအဲ့ဒီခေါင်းဖြတ်တတ်တာကဦးတင်နိုင်နဲ့အသက်72နှစ်အဲ့ဦးတအောင်ဘောင်ပြတာ52နှစ်ဦးတယောက်ကဦးကြောင်ဘုံက45နှစ်အဲ့ဒီဦးရစိန်ကတက်တက်နဲ့ပြတ်တက်တာ50ဦးတဲ့လူကလည်းအဲ့လိုပဲအဲ့ဒီအချိန်မှာဒီလိုနဲ့ပြတ်ခတ်ရလို့ဟောလုံးလိုက်တော့သူ့မှာတပြန်နာတပြန်နာပြီးတော့တခါမီးဆက်ချိုးတာ